အားလုံးပဲမင်္ဂလာပါဗျာဆောလိုရေးဆိုင်ရာဘုဒ္ဓတရားစင်မဲ့ဗီဒီယိုများကိုနေ့စဉ်မျှဝေပေးနေတဲ့ဆင်တော်လေးစပါတပါဖြစ်ပါတယ်အခုဗီဒီယိုကတော့ကျွန်တော်တို့ကတင်ပါဖို့ကျွန်တော်တို့ဒါကတင်ပါပေါင်းကိုကျွန်တော်တို့စမ်းပုံဖို့ပြီးလို့နဲ့ဗီဒီယိုဖြစ်ပါတယ်ဗျာ Achina con la niña en vivo, ¿no? Otra capa, ¿no? Chale, chale más, ¿no? Chale más, ¿no? Chale más, ¿no? ဒီကိုကျင်းတဲ့လူရောကျွန်တော်ဒီပြန်ဆရာလို့လက်သမားဆရာလို့ခင်ဗျာများရှိပါတယ်။ကျွန်တော်ရောက်ပေါ်နေအောင်။ဒါရောက်ဒီတန်းနဲ့ပါတယ်။
多啊。နာတာကျွန်တော်တို့လုပ်ပြီးသွားတဲ့ပုံစံနဲ့ဒါကျွန်တော်တို့လုပ်ပြီးသွားတဲ့ပုံစံကိုကြည့်ကြည့်ရအောင်ဒီနာကိုလာလုပ်ပြီးသွားတဲ့ပုံစံနဲ့လုပ်ပြီးသွားတဲ့ပုံစံနဲ့လုပ်ပြီးသွားတဲ့ပုံစံကကျွန်တော်တို့ကနည်းနည်းပြရတာပတ်ပတ်ပြီးတော့ခံစားမှုရှိတယ်နော်ကလောင်းကဒီကနေနဲ့လည်းနော်ဒါကျွန်တော်တို့ခန္ဓာလပ်ပတ်သွားတယ်ဒါဒီရေရှုဘာပြလာဟုတ်ကဲ့ပါဗျာအခုဗီဒီယိုကတိညာဖူးသူတက်နဲ့ရကြမယ်လို့ထင်ပါတယ်လုပ်ငန်းခွင့်မှာအဆင်ပြေပြီးအောင်မြင်မှုညာရကြပါစေလို့ဆုမတော်ကောင်းပြလာပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီကရတာကျွန်တော်တို့ပတင်းပါကိုကျွန်တော်တို့ဒါပတင်းပါပေါ့ကျွန်တော်တို့ဒီဇိုင်းပုံပေါ်ပြီးလောက်နေဗီဒီယိုဖြစ်ပါတယ်ဆိုတော့ဟာချင်းတော့ဒါကတော့အင်ဂျီပဲနော်ဟောတကားပေါ့မင်းတို့ကျင်းလို့6လက်မှတော့ရှိမှာနော်
ကုပ္ပတိကိုကျင့်တဲ့လူရောကျွန်တော်ဒီပညာဆရာလူလက်သမားဆရာလူခဏရများရှိတယ်ကျွန်တော်ရောက်ကုန်နေအောင်လားနော်ရောက်ရင်ဒီတန်းနဲ့ပါလားပုံစံကတော့ကျွန်တော်တို့ဒီရန်ကိုရေးဆင်းတဲ့ပုံစံကိုတော့ရှင်းပြပါရစေ啊一样问了过了多啊နာတော့ကျွန်တော်တို့လုတ်ပြီးသွားတဲ့ပုံစံနဲ့ဒါကျွန်တော်တို့လုတ်ပြီးသွားတဲ့ပုံစံကိုချက်ကြည့်တော့ဒီမှာဖြစ်လာလုတ်ပြီးသွားတဲ့ပုံစံနဲ့လုတ်ပြီးသွားတဲ့ပုံစံနဲ့လုတ်ပြီးသွားတဲ့ပုံစံကကျွန်တော်တို့ကလည်းပြည့်ရတာသာပတ်ပြီးတော့ခံစားမှုရှိတယ်ပေါ့နော်လောကီကလည်းလည်းနော်ဒါကျွန်တော်တို့ခန္ဓာလပ်ပတ်သွားတယ်ဒါလူရွှေစောပြီးလာတော့ဟုတ်ကဲ့ပါဗျာအခုဒီကပြည်ညံပူတူတန်ရကြမယ်လို့ထင်ပါတယ်လုပ်ငန်းခွင့်မှာအဆင်ပြေပြီးအောင်မြင်မှုများရကြပါစေလို့ဆုမကောင်းတောင်းပြလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်